မြန်မာဖန်ဘောလုံးပရိသတ်ကြီးအားလုံးမင်္ဂလာပါခင်ဗျာ HMF Football Channel ကနေပြန်လည်ကြိုဆိုလိုက်ရပါတယ်အခုဆိုရင်မြန်မာယူဆက်ကွန်မျိုးသားဘောလုံးအသင်းနဲ့အိန္ဒိယယူဆက်ကွန်မျိုးသားဘောလုံးအသင်းတို့ဟာရန်ကုန်မြို့တူးနာကွင်းမှာခြေစမ်းကစားသွားကြမယ်အချိန်စီရင်အတိအကျထွက်ပေါ်လို့လာခဲ့ပါပြီ2026ခုနှစ်မတ်လ3ရက်နေ့ညနေ9နာရီထိုးမှာပထမခြေစမ်းပွဲကိုကျင်းပပြုလုပ်သွားမှာဖြစ်ပါတယ်မတ်လ9ရက်နေ့မှာတော့ညနေခင်း6နာရီထိုးမှာပြုလုပ်သွားမှာဖြစ်ပါတယ်ဒီပွဲစဉ်နှစ်ခုစလုံးကိုရုပ်မြင်သံကြား channel တွေအဖြစ် Reader Channel ကနေတိုက်ရိုက်ထုတ်လွှင့်ပြသပေးသွားမှာဖြစ်ပါတယ် YouTube မှာတော့ပြုံးပေး Sport ကနေတိုက်ရိုက်ကြည့်ရှုနိုင်ပါတယ်ပွဲစဉ်ချိန်စင်းရွေးဆွဲမှုဟာရုပ်မြင်သံကြားနဲ့ YouTube မှာကြည့်ရှုရမယ်ပရိသတ်တွေအတွက်တော့အဆင်ပြေကောင်းပြေမှာဖြစ်ပေမဲ့လို့ရန်ကုန်မြို့တူးနာကွင်းကိုတွားရောက်ကြည့်ရှုကြမယ်ပရိသတ်တွေအတွက်တော့တကယ်ကိုခက်ခဲစေမယ့်အချိန်ပါပဲခင်ဗျာအခုလိုပရိသတ်တွေနဲ့ပြည့်နှက်နေတဲ့ရန်ကုန်မြို့တူးနာကွင်းရဲ့အခြေအနေတွေကိုမြင်ချင်ရင်တော့ချိန်စင်းကိုနည်းငယ်ပြောင်းဖို့လိုပါတယ်ည9နာရီထိုးရဲ့အချိန်စင်းက9နာရီလောက်မှပြီးမှဖြစ်မှာပေါ့ရန်ကုန်မြို့ပရိသတ်တွေအတွက်တော့တကယ်ကိုအခက်ခဲပါပဲခင်ဗျာရန်ကုန်မြို့ပရိသတ်တွေအတွက်တော့ဒီပွဲစဉ်ကိုတွားရောက်ကြည့်ရှုဖို့အားခဲနေကြတာကိုသိရှိရပါတယ်ဒါပေမဲ့ဒါကအချိန်စရင်မထွက်လာခင်အချိန်ထိပါပွဲချိန်ကိုတွေ့ရှိသွားတဲ့နောက်မှာတော့ကွင်းကိုတွားရောက်အားပေးမဲ့ပရိသတ်တွေရဲ့အတန်ဟာအနှဲငယ်တုံဆိုင်လို့သွားတာကိုသိရှိရပါတယ်ရုပ်မြင်သံကြားရှေ့မှာကြည့်ရှုဖို့အတွက်တော့အကောင်းဆုံးအချိန်ပါပဲခင်ဗျာမြန်မာဖန်ပရိသတ်တွေအနေနဲ့ကတော့ဘယ်လိုအခက်အခဲတွေပဲရှိတွားရောက်အားပေးဖို့အသင့်ပါပဲခင်ဗျာပွဲချိန်လေးပြန်ပြောင်းနိုင်ရင်တော့အဆင်ပြေဆုံးပေါ့ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်မတ်လ3ရက်နေ့မှာစုံကြမယ်ခင်ဗျာ